လူတိုင်းစောင့်နေကြတဲ့ OnePlus 8 Pro ရဲ့ review ကိုဒီနေ့လုပ်ဖို့အတွက်မင်္ဂလာချိန်ကြရောက်လာပါပြီ OnePlus 8 Pro ဆိုတဲ့ဖုန်းလေးကလုံးဝ flagship တစ်လုံးလိုပဲ performance တွေကောင်းမလားသူ့မှာထူးခြားတဲ့ features တွေကဘာတွေရှိမလဲဆိုတာသိချင်လို့ရှိရင်ဒီ video ကိုအစအဆုံးကြည့်ပေးပါနော် Let's get started review လေးမပြောခင်ဟန်ဒီကျေးဇူးတင်ချင်တာက review unit လေးကိုထောက်ပံ့ပေးတဲ့စံတော်ချိန် mobile Mawlamyine ကိုကျေးဇူးတင်ပါတယ်ဖြစ်ချင်ပါတယ် wireless charging reverse wireless charging နဲ့ပါလာတယ် IP68 water resistant ပါလာတယ်အရန်ကိုအားရဖို့ကောင်းတာက 120Hz refresh rate အဲ့ဒါကဟန်ဒီအခုဖုန်းသုံးတဲ့အခါမှာလောကလီထဲမှာမြောက်နေတယ်လို့မျိုးအရန်ကိုအားရဖို့ကောင်းတယ်ဒီဈေးနှုန်းဒီမှာဆိုလို့ရှိရင်ဈေးကိုအားရဖို့ကောင်းတဲ့ flagship ဖုန်းတစ်လုံးလို့ပြောလို့ရတယ်သူ့ရဲ့ performance ကလက်တော်ဈေးကွက်ထဲမှာရှိနေတဲ့တကယ်ကိုနာမည်ကြီးတဲ့ဖုန်း brand တွေဥပမာ S20 Plus တို့ဒီ Huawei တို့အဲ့ဒါ Huawei P40 Pro ပေါ့နော်သူတို့နဲ့တွားပြီးတော့ရှင်းလို့ရတယ်အဓိကသူ့ performance ပေါ့နော်အဲ့ဒီခုသုံးကြည့်ရတဲ့လောက်ဆိုလို့ရှိရင် Snapdragon 865 က gaming performance မှာလည်းတော်တော်လေးကိုအားရဖို့ကောင်းတယ်ပြီးသူ့ရဲ့ refresh rate ကလည်း120 refresh rate တောင် gaming experience မှာတော်တော်လေးကိုကောင်းတာကိုတွေ့ရတယ်display ဘက်မှာဆိုလို့ရှိရင်လုံးဝကြည်လင်ပြီးတော့တောင့်နေရပဲ color accuracy အရန်ကောင်းတယ် video ကြည့်ရဲ့ media consumption နဲ့ဒီ entertainment ဘက်မှာဆိုလို့ရှိရင်ဒီဖုန်းကတော်တော်လေးကိုသုံးလို့ကောင်းတာကိုတွေ့ရပါတယ်သူ့ရဲ့ design ဘက်နဲ့ build quality ဘက်ကတကယ်ကို flagship ဖုန်းတစ်လုံးကင်နေရတယ်လို့ခံစားချက်ကိုပေးစမ်းနိုင်တယ်အခုဟန်ဒီလက်ထက်မှာရှိနေတဲ့အမဲရောင်တွေကတော့နည်းနည်းလေးလက်ပွေရလေးထင်လွယ်တယ်ပေါ့နော်။အဲ့ဒီအရှိကကင်ခဲ့တဲ့ OnePlus 8နဲ့ OnePlus 8 Pro ကကာလာလေးကသူကအစိမ်းရောင်လေးဒါပေမဲ့ तू က matte finish ဖြစ်တဲ့အတွက်ကြောင့်မလို့လက်ပွေရတိတ်ပြီးတော့မထင်လွယ်ဘူး။နောက်တစ်ခုဟန်ဒီသတိထားမိတာသူ့ရဲ့ကင်မရာဘန်းကနည်းနည်းလေးထုနေရပေါ့နော်အဲ့ဒါလေးကိုဟန်ဒီသတိထားမိတယ်ပြီးတော့သူက curve display ဖြစ်နေရယ် curve display က accidental touch တွေဘာတွေမှာတိတ်ပြီးတော့အရင်ကြီးအနောက်ရှက်ဖြစ်တာကိုဟန်ဒီလောဆယ်မတွေ့ရဘူးဟန်ဒီလောဆယ်တော့ cover တက်ကင်နေလို့လာတော့မသိဘူးပေါ့နော်နောက်တစ်ခုကဖုန်းတွေဘာတွေ silent လောက်တာအတန် silent လောက်တာဆိုလို့ရှိရင်ဒီဘက်မှာတက် clock လေးပါနေတယ်အဲ့ဒါလေးကတော်တော်လေးမိုက်တယ်meeting တွေဘာတွေအလုပ်တွေဘာတွေလုပ်တဲ့အခါမှာလုံးဝ vibrate ဖြစ်နေတယ်ဆိုလို့ရှိရင်အဲ့လိုမျိုးတစ်ခါလေးနှိပ်လိုက်ရုံပဲပေါ့နော်တခြား media အတန်တွေမှာသွားပြီးတော့ vibrate ဖြစ်သွားတယ်အတန်မထွက်တော့ဘူးပေါ့နော်အဲ့ဒါလေးကလည်းအဆင်ပြေစေပါတယ် display ကဟန်ဒီသုံးခုသမျှ display ထဲမှာဆိုလို့ရှိရင်သူကတော်တော်လေးကိုကောင်းတဲ့အနေအထားမှာရှိတယ် 6.78 display ဆိုတာကကြီးရယ်တော်တော်လေးကျယ်တယ်ပြီးတော့သူ့မှာဘောင်တွေကလည်းအရန်ကိုပါသွားတယ်အရန်အားရဖို့ကောင်းတယ်အဲ့ဒါကပြီးတော့ဒီမှာ selfie camera ကဒီတေးသေးလေးပေါ့နော် punch hole display လေးရတယ်အရန်သေးတယ်အဲ့ဒါကြောင့်မို့ဟန်ဒီတို့ video တွေကြည့်တဲ့အခါမှာ game ဆော့တဲ့အခါမှာအများကြီးအနောက်ရှက်ပေးတာမတွေ့ရဘူး fluid AMOLED display ဖြစ်တဲ့အတွက်ကြောင့်မလို့ကာလာတွေတော်တော်လေးစိုးတယ်ကာလာတွေမှန်တယ်ဗီဒီယိုကြည့်တဲ့အခါမှာတကယ်ကိုကောင်းတယ်ပေါ့နော် entertainment experience ကိုပေးစမ်းနိုင်တယ် brightness ဘိုင်းမှာဆိုလို့ရှိရင်လည်း1300 nits ဖြစ်သွားတဲ့အတွက်ကြောင့်မလို့နေအောင်တော်တော်လေးစိုးတဲ့နေရာအထိတောင်မှမြင်နေရတယ်သုံးလို့ရတာကိုတွေ့ရတယ်အဲ့ဒါလည်းအားရဖို့ကောင်းတယ်သူ့ရဲ့ brightness level ကဟန်ဒီတို့ S20 Plus နဲ့ Huawei P40 Pro နဲ့ရှင်ကြည့်တဲ့အခါမှာတဒန်းနဲ့ရောက်နေတာကိုတွေ့ရပါတယ် display ဘိုင်းမှာဆိုလို့ရှိရင်ထပ်ပြီးတော့အားရဖို့ကောင်းတာကသူက setting ထဲမှာဆိုလို့ရှိရင် vivid display natural advanced ဆိုပြီးတော့ပေါ့နော်ကိုကြိုက်တဲ့ setting သွားပြီးတော့ display ကိုချိန်လို့ရတယ်အဲ့ဒါတွေလည်းပါတယ်ပြီးလို့ရှိရင်နောက်တစ်ခုက comfort zone ဆိုပြီးတော့ကိုယ့်ရဲ့မျက်စိကိုမထိခိုက်အောင်လို့ပေါ့နော် comfort ဖြစ်နေအောင်လို့ display ဘိုင်းလုပ်ပေးတာကလည်းအဲ့ features ကလည်းပါတယ်အဲ့ဒါလည်းတော်တော်လေးကိုအဆင်ပြေတယ်နောက်တစ်ခု resolution မှာဆိုလို့ရှိရင်လည်းဟိုတို့ Full HD Plus QHD Plus ပေါ့နော်အဲ့ရဲ့ option တွေပါနေလို့သွားပြီးတော့ထပ်ပြီးရွေးလို့ရတယ်နောက်တစ်ခုကပါလဲဆိုတော့ခုနပြောခဲ့တဲ့ 120Hz refresh rate တကယ်လို့အဲ့လောက်မသုံးချင်ဘူး battery consumption တက်တာစေချင်တယ်ဆိုလို့ရှိရင်ဒီ 60Hz ကိုလည်းရွေးပြီးတော့သုံးလို့ရတယ်။အဲ့ဒီဆိုလို့ရှိရင်တော့လောလောဆယ်မှာ 120Hz နဲ့ပဲသုံးနေတယ်ပြီးတော့ display ကိုလည်း share display ထားရအောင်နော် brightness ကိုအမြင့်ဆုံးထားတယ်။ဒီနေ့ internet ဖွင့်ပြီးသုံးနေရတဲ့အခါမှာသူ့ရဲ့ battery ကနေ့တဝက်ဆိုတာမနက်ကနေညနေ9နာရီလောက်ထိတော့ခံအောင်တွေ့ရတယ်ဒါလုံးဝပေါ့နော် power consumption အများဆုံးသုံးပြီးတော့သုံးတာပေါ့နော်ဆိုတော့ battery ကလည်းတော်တော်လေး performance ကောင်းတယ်တော်တော်လေးအခန့်တယ်လို့ပြောလို့ရတယ်4530 mAh battery ဆိုတာသူ့ရဲ့ display ရဲ့သူပေးတဲ့ features တွေနဲ့တော်တော်လေးကိုက်တယ်လို့ပြောလို့ရတယ်တကယ်လို့ 60Hz သုံးမယ်ပြီးတော့နည်းနည်းလေး power consumption ကိုလျော့အောင်လို့ပေါ့နော် display တွေကို short ထားမယ်ဆိုလို့ရှိရင်သူကတတိယပေါ့နော်မနက်အစောရနေညတနေကုန်သုံးတဲ့အထိတော့အားသွင်းစရာမလိုဘဲနဲ့အသုံးခံပြီးတော့ဟန်ဒီတော့ထင်တယ်ဟန်ဒီကတော့ loss power user ဖြစ်တယ်အရန်ကို heavy user တယောက်ဖြစ်တဲ့အတွက်ကြောင့်မလို့ battery ကတော့အလောက်ထိခံမှာမဟုတ်ဘူး game ဆော့မယ်ဆိုလို့ရှိရင်လည်းဟန်ဒီပြောသလိုလင်းကမနက်အစောကြီးကနေညနေ3နာရီ4နာရီလောက်ထိပဲခံမယ်ပေါ့နော်
charging ဘိုင်းမှာဆိုလို့ရှိရင်တော့သူက30 watt fast charging နဲ့ဟို90ရာခိုင်နှုန်းထိသွင်းခြင်းနဲ့ဆိုလို့ရှိရင်မိနစ်23မိနစ်25မိနစ်လောက်စောင့်ရတယ်ပေါ့နော်ပြီးတော့ wireless charging ကဟို case တက်ဝယ်ရမယ်ဝယ်တဲ့အခါမှာဆိုလို့ရှိရင်သူကတော့ဒီ90ရာခိုင်နှုန်းပြည့်ဖို့ဆိုလို့ရှိရင်မိနစ်30ကျော်လောက်ထိစောင့်ရမယ် wireless charging ကအခုဈေးကွက်ထဲမှာဆိုရင်မြန်မာနိုင်ငံမှာရောက်လာတော့မသိဘူးသူက$80 80ပေါ့နော်တသိန်းနီးပါးတော့ပေးရပါတယ်သူက version တစ်ခုနဲ့လာမယ် 8GB RAM 128GB ROM နဲ့ 12GB RAM 256GB ROM ဆိုပြီးလာမယ်ပေါ့နော်ဆိုတော့နောက်တစ်ခုကအဲ့ဒါကြောင့်မလို့ဟန်ဒီတို့ gaming performance တွေပြီးတော့တကယ် day to day usage တွေမှာဆိုလို့ရှိရင်ဟန်ဒီတို့ဘာမှပြောကြမလို့လုံးဝ smooth ဖြစ်တယ်လုံးဝ snappy ဖြစ်တယ်လို့ပြောလို့ရတယ်ပြီးတော့ gaming ဘိုင်းမှာဆိုလို့ရှိရင်ဟန်ဒီတို့ PUBG ဆော့တဲ့အခါမှာအရန်ကြီးပူလာတာကိုမတွေ့ရဘူး gaming mode လည်းပါတဲ့အတွက်ကြောင့်မလို့ဟန်ဒီတို့ game ဆော့နေတဲ့အခါမှာအနောက်ရှက်မဖြစ်အောင်လို့သူကလုပ်ပေးနိုင်တယ် PUBG ဆော့တဲ့အခါမှာ frame rate ကို H20 ထားလို့ရတယ် HDR ထိဆော့လို့ရတယ်မစိုးဘူးပြီးတော့ဟဲ့နီ PUBG ကို3-5ဝက်လေးစက်တိုက်ဆော့တာဆက်ကပူလာတာမျိုးဟန်းသွားတာမျိုးလုံးဝမရှိဘူးအားရဖို့ကောင်းပါတယ်အားရဖို့ကောင်းတဲ့နောက်တစ်ချက်ကသူက stereo speaker နဲ့လာတယ်အဲ့ဒါကြောင့်မလို့ဟဲ့နီတို့ media မှာဒီတချင်းတွေဘာတွေဖွင့်တဲ့အခါမှာ video ကြည့်တဲ့အခါမှာ gaming ဆော့တဲ့အခါမှာပဲဖြစ်ဖြစ်ပေါ့နော်အတန်က loud and clear ဖြစ်တယ်တော်တော်လေးကိုအတန်ကျယ်တယ်ပြီးတော့ bluetooth speaker အသေးလေးကိုပဲသူ့ရဲ့ performance ကတော်တော်လေးကောင်းတယ်အတန်ကြီးကစူပြီးတော့ထွက်နေရလည်းမဟုတ်ဘူးပေါ့နော်တကယ်ပဲ entertainment ဘိုင်းမှာတကယ်ကောင်းတဲ့အတန်လေးထားမှာရှိပါတယ်အတန်ပိုင်းမှာဆိုရင်လည်း Dolby Atmos ကိုမှာ dynamic အတန်မျိုးရအောင်လုပ်ပေးနိုင်တာမျိုးဗီဒီယိုတွေကြည့်တဲ့အခါမှာ movie တွေကြည့်တဲ့အခါမှာအတန်ကောင်းအောင်လို့ cinematic experience ရအောင်လို့ကြောင်းပေးနိုင်တာမျိုးပြီးတော့တချင်းနှာထောင်လို့ရှိရင်လည်းလုံးဝ bass sound တွေဘာတွေကောင်းအောင်လို့လုပ်ပေးနိုင်တာမျိုးအထိသူကထောက်ပံ့ပေးထားပါသေးတယ် Dimension opening now. You're like me. That's impossible. Security ဘိုင်းမှာ face unlock fingerprint ရောတော်တော်လေးကိုမြန်တယ်အရန်ကိုမြန်တယ် face unlock ဆိုလို့ရှိရင်ပို့ပြီးတော့မြန်တယ်။အနည်းတို့ဖုန်းကိုအရှင်းမှာမျက်နှာနဲ့ဖွင့်လိုက်တာနဲ့ချက်ချင်းပွင့်သွားတယ်။ချက်ချင်းကိုစက္ကန့်ပိုင်းတောင်မကြာဘူးပေါ့နော်။ချက်ချင်းပွင့်သွားတယ်။အဲ့ဒါတော်တော်လေးကိုမိုက်တယ်။နောက်ဆုံးကတော့ကင်မရာပိုင်းပေါ့နော်မပါမဖြစ်ပါ။ဆိုတော့ကင်မရာပိုင်းမှာဆိုလို့ရှိရင်ဟန်ဒီပထမဦးဆုံးသဘောကျမိတာဗာလဲဆိုတော့သူ auto focus အရန်ကိုမြန်ပါတယ်။ဟန်ဒီကိုဓာတ်ပုံရိုက်တယ်ပြီးတော့ဟာကျတော့တချို့ subject တွေဓာတ်ပုံရိုက်တဲ့အခါမှာ auto focus မြန်တဲ့အတွက်ကြောင့်မလို့စိတ်မရှိတတ်တဲ့သူတယောက်အနေနဲ့ဓာတ်ပုံရိုက်ရတာတော်တော်လေးကိုကောင်းတယ်အရန်ကိုကြိုက်မိတယ်။ကင်မရာ performance ဘိုင်းရဆိုလို့ရှိရင်သူက flagship လို့ပြောထားတယ်ပေါ့နော်ဒါပေမဲ့တကယ်တမ်းဟန်ဒီ S20 Plus တို့ Huawei P40 Pro ပေါ့နော်ဈေးကတော့ကွာတယ်ဒါပေမဲ့ flagship ချင်းရှင်ကြည့်တဲ့အခါမှာသူကအဲ့ဖုန်းနှလုံးကိုလိုက်မိတာကိုဟန်ဒီမတွေ့ရဘူးကင်မရာ performance ကောင်းတယ်ဒါပေမဲ့အရန်ကြီးကျေနပ်အားရဖို့ကောင်းတဲ့အနေအထားမှာတော့မရှိဘူးသူ့ performance ကိုပြောရမယ်ဆိုလို့ရှိရင် portrait mode ဆိုလို့ရှိရင်လည်းကောင်းတယ်အနောက်က subject နဲ့ရှေ့ကလူနဲ့ပေါ့နော်သူ edge detection တွေလုပ်ပေးထားတာတော်တော်လေးကိုကောင်းတယ်ဓာတ်ပုံပုံထွက်လည်းမိုက်တယ် color ကလည်းစိုးနေရပဲအဓိက color ကဘယ်လို natural color ဘက်ကိုပို့သွားတယ်ပေါ့နော်အဲ့ဒါလည်းအားရဖို့ကောင်းတယ်ဒါပေမဲ့အလင်းတိတ်ပြီးတော့မရှိတဲ့နေရာပေါ့နော်အဲ့လိုမျိုးဆိုလို့ရှိရင်တော့နည်းနည်းလေး noise ထနေအောင်ဟိုနေတွေ့ရတယ် portrait mode မှာလည်းအဲ့လိုပဲ noise လေးတွေနည်းနည်းထားတယ်ဒီတေးကတော့ကောင်းနေပါသေးရဲ့သူ့ရဲ့ ultra wide angle lens မှာဆိုလို့ရှိရင်ဟန်ဒီသွားပြီးတော့တကယ်ကိုဆရာကြီးလို့ပြောလို့ရတယ် S20 Plus နဲ့သွားပြီးတော့ရှင်းပြီးရိုက်ကြည့်တယ်ပေါ့နော်အဲ့လိုရိုက်ကြည့်တဲ့အခါမှာသူက performance နည်းနည်းလေးညော့နေတာကိုတွေ့ရတယ်ဒါပေမဲ့တစ်ခုရှိတာက48 megapixel ဖြစ်တဲ့အတွက်ကြောင့်မလို့တကယ်ဓာတ်ပုံက resolution တွေ detail တွေလုံးဝကျသွားတာမျိုးမရှိဘူး main camera နဲ့ရိုက်တယ်လို့ပဲဓာတ်ပုံ quality ကမိုက်နေသေးတာကိုတွေ့ရတယ်8 megapixel telephoto lens 3x optical zoom ပေါ့နော်အဲ့ဒါဟာလည်း performance ကောင်းတယ်လို့ပြောလို့ရမယ်ဟန်ဒီ subject တေးသေးလေးတွေကိုရိုက်ကြည့်တဲ့အခါမှာအနီးကပ်တီပေါ့နော် detail လေးတွေလုံးဝမြင်နေရတာလေးကအားရဖို့ကောင်းတယ်ပြီးတော့38 zoom ထိဆွဲပြီးတော့ရိုက်ကြည့်တဲ့အခါမှာဟိုးရလူတွေအထိပေါ့နော်မျက်နှာတွေကိုပါလိုက်ပြီးမြင်နေရတာကတော်တော်လေးကိုအားရဖို့ကောင်းတယ်အခုအချိန်မှာမပါမဖြစ် videography ဘိုင်းမှာဆိုလို့ရှင်တော့သူက cinematic ကို 4K ကို60 frame per second ထိတောင်ရိုက်လို့ရတယ်အဲ့ဒါလည်းအရန်ကိုအားရဖို့ကောင်းတယ်ဒါပေမဲ့အလင်းအောင်တိတ်မရှိဘူးဆိုလို့ရှင်တော့နည်းနည်းလေး noise ဆတာမျိုးတွေနည်းနည်းလေးမှောင်နေတာမျိုးတွေတော့တွေ့ရတယ်ဒါပေမဲ့ color accuracy ကလည်းလုံးဝကောင်းနေတော့မယ်သူရဲ့ slow motion video ကိုစမ်းရိုက်ကြည့်တာတော်တော်လေးကိုအားရဖို့ကောင်းတယ်1080p မှာ240 frame per second ရိုက်လို့ရတယ်သူကလည်း color accuracy တွေကောင်းတယ်တော်တော်လေးအဆင်ပြေလို့ပြောရမယ်စမ်းရိုက်ကြည့်တဲ့ video လေးကြည့်ပြပါအောင်နော်ပါလာတဲ့ additional features ကိုပြောပါဆိုလို့ရှိရင်တော့သူက motion graphics smoothing ဆိုပြီးတော့ဟန်ဒီတို့ video ကြည့်တဲ့အခါမှာသူ experience ပို့ပြီးတော့ကောင်းအောင်လုပ်ပေးတာမျိုးထပ်ပြီးတော့ပါလာတယ်အဲ့ဒါလည်း power consumption တော့နည်းနည်းလေးပို့ပြီးတော့တက်စေတယ်ဒါပေမဲ့ video ကြည့်တဲ့အခါမှာလုံးဝငြိမ်နေအောင်လို့သူကလုပ်ပေးတာပေါ့နော်အဲ့ဒါလေးကလည်းဘာဖြစ်ဖြစ်ပါလာတာမပါလာတာပို့ပြီးတော့ကောင်းတယ်ပေါ့နော်နောက်တစ်ခုက vibrate color effect pro ဆိုပြီးတော့ဟန်ဒီ display ကိုပို့ပြီးတော့ပေါ့နော်အရောင်တွေစူတောက်နေအောင်လုပ်လို့ရတဲ့ option တွေထိပါနေပါသေးတယ် Android 10 Oxygen OS မှာဆိုလို့ရှင်ဟန်ဒီအခု300တလောက်ဆိုရင်သူ့ရဲ့ icon လေးတွေက simple ဖြစ်တယ်300ကလုံးဝ snappy ဖြစ်တယ် smooth ဖြစ်တာကိုတွေ့ရပါတယ်ဟန်ဒီပြောဖို့ကြံသွားတာကသူ့ရဲ့ selfie camera ပါ selfie camera ကရိုက်ကြည့်ရတဲ့လောက်ဆိုလို့ရှင်ကြည်လင်တဲ့ပြတ်သားမှုရှိရယ်
AI ကလည်းအရင်ကြီး AI အများကြီးမပါဘူးပေါ့နော်တဘာဝ natural ဘက်ကိုသွားတယ်ကာလာကလည်းတော်တော်လေးမှန်တယ်မစိုးဘူးအဆင်ပြေတယ်ခုရိုက်ကြည့်ရတော့လည်းတော်တော်လေးကိုမိုက်နေတယ်ဒီ OnePlus 8 Pro ဆိုတဲ့ဖုန်းက 8GB RAM 128GB ROM မှာဆိုလို့ရှိရင်17သိန်းခွဲ12GB RAM 256GB ROM ဆိုလို့ရှိရင်တော့သူက73သိန်းလောက်ရသွားမယ်ဆိုတော့17သိန်း73သိန်းအဲ့ဝင်းကျင်မှာဆိုလို့ရှိရင် flagship level လိုပဲတကယ်ကိုမိုက်တဲ့ features တွေတောင်းရတာ experience ကဆိုလို့ရှိရင်လည်း flagship level performance ကိုပေးနိုင်တယ်အဲ့ဒါကြောင့်မို့လို့ဒီဖုန်းကဘလို့မှညင်လို့မရဘူး powerful ဖြစ်တဲ့ဖုန်းတစ်လုံးဒါ flagship level ဖုန်းတစ်လုံးလည်းကင်ကျင်တယ်15သိန်း16သိန်း30အဲ့လောက်ထိလည်းမတက်နိုင်ဘူးဆိုလို့ရှိရင် OnePlus 8 Pro ကိုလုံးဝရွေးတင်တယ်လို့ခဏနေပြောချင်ပါတယ် OnePlus 8နဲ့ OnePlus 8 Pro ဖုန်းတွေဝယ်ချင်တယ်ဆိုလို့ရှိရင် Synology Mobile မှာသူက1 year warranty ပေးနေပြီအဲ့လိုဆိုတော့စိတ်ချရမယ်နောက်တစ်ခုက factory fault ဆိုလို့ရှိရင်လည်းသူက hardware ပိုင်း software ပိုင်းဘာမှပြန်ပေးစရာမလိုဘူးပေါ့နော်သူကပြင်ပေးတယ်နောက်တစ်ခုကဘာလဲဆိုတော့ software ပိုင်းနဲ့ဆိုလို့ရှိရင်လည်း free warranty ပေးထားတာရှိတယ်ပြီးတော့ user fault ဖြစ်မယ်ဆိုလို့ရှိရင်လည်းသူကပစ္စည်းဖို့ပဲယူပြီးတော့လက်ခကို free ပေးတယ်ပေါ့နော်ဆိုတော့ဝယ်ယူခြင်းနဲ့ဆိုလို့ရှိရင်ဟန်ဒီ Synology Mobile Model နဲ့ link လေးကိုပေးထားပါတယ်တစ်ချက်သွားကြည့်လို့ရပါတယ်နော်ဆိုတော့ဟန်ဒီအထင်မြင်လေးနဲ့ညှင်းခုန်ချင်တာရှိလို့ရှိရင် comment မှာညှင်းခုန်သွားလို့ရပါတယ်ဒီဗီဒီယိုကြိုက်လို့ရှိရင် like and share လုပ်ပေးတော့ပါနော်အစအနေဆုံးကြည့်ရတဲ့ကျေးဇူးတင်ပါတယ်အားလုံးပဲတတာ